အိနီးယားအသင်းကမပေးနဲ့ပဲစင်းကုံတို့ကိုကန်တက်ကုံစီအဖြစ်ကနေပဲဖြတ်ပြီးလွတ်လပ်စွာတင်သွင်းခွင့်ကို2025ခုနှစ်မတ်လ31ရက်နေ့အထိတိုးမြှင့်တက်မှတ်လိုက်ပါရတယ်။ကုတန်ယောင်းဝယ်ရေးနဲ့စက်မှုဝန်ကြီးဌာနကုတန်ယောင်းဝယ်ရေးဌာနအိနီးယားက2024ခုနှစ်မတ်လ31ရက်အထိလွတ်လပ်စွာတင်သွင်းခွင့်ပေကျင်းကနေရခုအခါတစ်နှစ်သက်တမ်းထပ်တိုးပေးလိုက်တာပါ။ အင်းရအစိုးရအနေနဲ့ဘဏ္ဍာရေးကုံခြံရေးဌာနမှပဲတင်သွင်းမှုဆိုင်ရာမူဝါဒနဲ့ပတ်သက်တဲ့အမိန့်ကြော်ညာစာရီထုတ်ပြန် release ရှိပါတယ်။ရကုထုတ်ပြန်ချက်ကမြမပဲဆိုင်တောင်းသူများနဲ့ပဲတင်ပို့သူများအတွက်ဂျိုးဖြစ်ထုံးစည်းမျဉ်းတော်မှာကပဲဈေးကွက်ကိုလည်းပုံမှန်ခိုင်းမှဆီမှဖြစ်တယ်လို့စီးပွားရေးနှင့်ကုတန်ရောင်းဝယ်ရေးဝန်ကြီးဌာနကထုတ်ပြန်ပြောကြားထားပါတယ်။ ဥရောပကနေဒီလိုမျိုးတင်ဒင်းလေးတွေရလာတော့ဒီဘက်ကနေပို့ပြီးတော့အားရှိတာပေါ့လို့မြန်မာနိုင်ငံပေးမျိုးစုံပြောင်းနှံ့နှမ်းကုန်တဲ့မြတ်အတင်းမှတောင်ဝင်းရှိသူတို့ကအင်တာဗျူးတစ်ခုမှာပြောကြားထားပါသေးတယ်။စီဝကူတန်ရဲ့စာရင်းတွေအရ2023ခုနှစ် April 1ရက်မှ December 8ရက်နေ့အထိအိန္ဒိယနိုင်ငံဇီကွတ်ထန်မပဲတန်ကျင်း9ဒင်းကြောပဲဆင်းကိုတန်ကြင်း3သိန်းအပအဝင်းပဲမျိုးစုံတန်ကြင်း13.38တန်တင်ပို့ထားပါသေးတယ်။ လတ်ရှိဆိုရင်တော်တော်လေးအခြေအနေပေးတဲ့ပိုးတဲ့ဟာတွေများတယ်ပြီးခဲ့တဲ့နှစ်နှစ်လောက်အခြေအနေကိုပြောင်းကြည့်မယ်ဆိုရင်ဒီဇင်ဘာလကနေမတ်လအထိလေးလကာလဟာပေးပမာဏများများစားစားပို့လို့ရှိတဲ့ကာလဖြစ်တယ်လို့အတင်းအကြံပေးကပြောပါတယ်။နိုင်ငံအမိုးယူအရာမြန်မာနိုင်ငံမှာမပဲတန်ချိန်1.35သိန်းနဲ့ပဲစင်းကုန်တန်ချိန်3သိန်းဝယ်ယူတင်သွင်းဖို့ရှိပြီးယခုဇန်နဝါရီလနဲ့ဖေဖော်ဝါရီလတွေမှာမပဲတန်ချိန်တစ်တန်းနဲ့ပဲစင်းကုန်တန်ချိန်၄သိန်းဝယ်ယူဖို့လဲအိန္ဒိယဘက်ကလာတဲ့သတင်းတွေအများသိရပါတယ်။ နာတောင်နက်စင်ဒီနာတောင်နက်စက်တုန်ဘန္နနီအတွင်းပြည်ပပေးစေကွက်ထံပဲမျိုးစုံတင်ပို့မှုပြန်မြတန်ချိန်နှစ်တန်းခန့်ကနေပို့ကုန်ဝင်ဝင်အမေရိကန်ဒေါ်လာတက်တသမာ6ခွန်ဘီလီယံရရှိခဲ့ပါတယ်လက်ရှိဘန္နနီအတွင်းမှာတော့ပြည်ပကိုပဲမျိုးစုံတင်ပို့မှုကနေအမေရိကန်ဒေါ်လာတက်တသမာ66ဘီလီယံရရှိရေးခံမှန်းထားတယ်လို့မြန်မာနိုင်ငံပဲမျိုးစုံပြောင်းနှင့်နှမ်းကုန်သည်များအသင်းကနေသိရှိရကြောင်းမှာခင်ဗျာ